မန္တလေးမြို့အောင်မြင်တာဆန်မြို့နယ်ကျောင်းရှိဘက်66လမ်းတွင်ရှော့တိုက်ဒုံးနှလုံးအားမေလ9ရက်နေ့နက်ကတွေ့ရှိခဲ့ကြောင်းသတင်းရရှိပါသည်။အောင်မြင်တာဆန်မြို့နယ်ဒေါနာဘွားရက်ကွက်66လမ်းနှင့်15လမ်းတောင်မှလက်လုံရှော့တိုက်ဒုံးနှလုံးထောင်ထားတာကိုမန္တလေးတိုင်းဒေသကြီးအထူးစုံစမ်းရေးဦးစီးဌာနမှအရာရှိတဦးကစီးအပြန်တွေ့ရှိခဲ့ခြင်းဖြစ်တယ်လို့သိရပါသည်။အဆိုပါရှော့တိုက်ဒုံးများတွေ့ရှိမှုကိုသက်ဆိုင်ရာဌာနများသို့အကြောင်းကြားခဲ့ရာစစ်မြေပြင်အင်ဂျင်နီယာတက်ရင်တာဝန်ရှိသူများကရှင်းလင်းဆောင်ရွက်ခဲ့ပြီးသိသိသွားခဲ့တယ်လို့သိရပါတယ်။